ပရိသတ်များအားလုံးပဲမင်္ဂလာပါရှင်။မြန်မာနဝကနေပရိသတ်တွေအတွက်ပရလောကနဲ့ဂမ္ယဇာလန်တွေကိုနိုင်စင်တက်ဆက်ပေးနေပါတယ်။ဒီကနေ့ပရိသတ်တွေအတွက်တက်ဆက်ပေးမယ့်ဇာလန်လေးကတော့စာရေးဆရာဇော်မင်းရေးသားထားတဲ့တိုက်ဆောင်နှက်ကြဇာလန်လေးရဲ့အပိုင်း1ကိုတက်ဆက်ပေးသွားတော့မှာဖြစ်ပါတယ်။ဒီဇာလန်လေးကိုမတိဆက်ခင်မှာကျွန်တော်တို့ရဲ့ channel လေးကနေပရလောကနဲ့ဂမ္ယဇာလန်တွေကိုနိုင်စင်တက်ဆက်ပေးနေတာဆိုတော့ channel လေးကို subscribe လုပ်ထားပေးဖို့လည်းတောင်းဆိုချင်ပါတယ်ရှင်။ပရိသတ်ကြီးကဇလန်တွေကိုအသိဉာဏ်သိရှိနိုင်ဖို့အတွက်လည်းဘေးကခေါင်းလောင်းလေးကိုနှိပ်ပေးဖို့မင်းနဲ့နော်ဟုတ်ကဲ့ပါပရိသတ်ကြီးကခေါင်းလောင်းလေးကိုနှိပ်ပြီးပြီဆိုရင်တော့ဇလန်လေးကိုအခုပဲစတင်လိုက်တော့မယ်နော်ဇလန်လေးရဲ့နာမည်ကတိုက်ဆောင်နဲ့ကြာအရှင်တို့အရှင်တို့ရှင်ဘယ်သူများပါလဲခမညဒီအင်းကဆရာကြီးဦးတက်ဦးရဲ့အိမ်လားရှင်ဟုတ်ပါဗျာဘာကြောင့်များရှိပါလဲဦးတက်ကအင်ရှိကိုထွက်ကြည့်လိုက်တဲ့ခါမှာတော့တားယောက်ျားလေးတယောက်ကိုချိန်ထားတဲ့လင်းမြတ်ညက်ကိုမြင်လိုက်ရတယ်။ဒါဆိုကျွန်တော်တို့ကိုဝင်ခွင့်ပြုတာခမရလို့ပြောလိုက်တဲ့ခါမှာတော့လက်ထဲမှာချိန်ထားတဲ့နှစ်နှစ်သားအရွယ်ကလေးရဲ့ဗစက်ကနေတလေးဆန်တကောင်ရဲ့အသက်နဲ့ထွက်လာတယ်။ဦးတက်ကလည်းအဲ့ဒီလင်းမြတ်ရဲ့ရင်ခွင်ထဲကကလေးငယ်ကိုကြည့်လိုက်တဲ့ခါမှာတော့ဟာစိတ်ခမ်းပါလား။ကလေးငယ်ကမိခင်ရဲ့ရင်ခွင်အတင်းကနေအောက်ကိုရှော့ပြီးတော့မှဆင်းလာခဲ့တယ်။မိခင်ကတော့"အိုးတတမစင်းရဘူးလေ။ငင်းငင်းလေးမှသားလေးရလို့ပြောပြီးသူမရဲ့သားငယ်ကိုပြန်ဆဲမှပဲခြေလိုက်တယ်။ဒါပေမဲ့ကလင်းငယ်ကနှစ်ချိန်လောက်ကော့ထိုးပြီးမင်းပြမောကိုလေးဘက်ထောက်ပြီးတော့မှတက်တက်မဲမဲကြာလာတယ်။အဲ့ဒီခါမှာကလင်းငယ်ကဦးသက်ဦးစီကိုလေးဘက်ထောက်ပြေးလာပြီးဦးသက်ဦးရဲ့ဒူကောင်နဲ့ခြေတလုံးကိုပုတ်တက်နေလိုက်တယ်။ကဲကဲကဲလာကြ။အတွေ့ရောက်မှပြောကြဆိုလို့ပြောလိုက်တဲ့ခါမှာတော့လင်းမြတ်ညက်ကကလင်းငယ်ကိုကောက်ချင်မဲ့လို့ကလင်းငယ်ကကဆုံပေါက်ပြီးတော့လေးဘက်ထောက်ဝေဖျားခန့်ကိုပြေးလာခဲ့တယ်။အဲ့နောက်ဖျားဆောင်ဘက်ကိုဖျားခရော့တလုံးလက်နှစ်ဖက်ကိုရှေ့ကိုပြစ်ပြီးခြေနှစ်ဖက်ကိုလည်းပစစ်တော့ဝေထိုင်လိုက်တယ်။ဒါနဲ့ဦးသက်ဦးရဲ့ဖျားခန့်ကိုရောက်တဲ့အခါမှာတော့"ကျမတို့ကပြင်းမနာတာပါရှင့်။အမျိုးသားကတော့ကိုအောင်သက်။ကျမကတော့ခင်နေပါရှင့်။အခုကျမတို့သားလေးဟာအခုဆရာကြီးမြင်တဲ့အတိုင်းပါပဲရှင့်။"ဦးသက်ဦးကတော့ခန့်ကိုတဆက်ဆက်ညိတ်ပြီးလက်ဝါးကိုကပြလိုက်တဲ့အခါမှာတော့မခင်နေရဲ့ပြောလက်ဆစကားတွေရက်တန့်သွားတယ်။အဲ့ဒီခါမှာဦးသက်ကသူ့ရဲ့ချင်းမှာဝစ်စင်းနေတဲ့ကလင်းငယ်ရဲ့ကြောကိုတတ်ပြီး"တာစိတ်ခန့်မင်းပြန်လာပြီလားစိတ်ခန့်"လို့ပြောလိုက်တော့ကလင်းငယ်လေးကဦးသက်ဦးရဲ့ပေါင်ပေါ်မှာမီးတင်ပြီးလှဲလိုက်တယ်။ကလင်းငယ်ရဲ့အပြုတ်မှုကလည်းလူတယောက်နဲ့လုံးဝမတူပဲလေးဘက်ထောက်ပြီးသွားနေတဲ့တလက်ဆက်တစ်ခေါက်နဲ့တူနေတယ်။ကိုအောင်တက်ကသူ့ကိုစိတ်ခန့်လို့ခေါ်ရင်သူတည်တလို့ပဲနော်ဆရာကြီး။နောက်ပြီးတော့ဆရာကြီးကိုလည်းတားလေးကတင့်နေတယ်ထင်တယ်။လူဝင်စားများလားဆရာကြီး။ကျွန်တော်တို့စိုးရင်ဆရာအပြုတ်မှုလေးတွေကလေးမတွေ့ရတတ်တယ်ခမ။သူစိတ်တော်ရင်လည်းသူ့ရဲ့ကြည့်ပုံကအတော့ကိုဆူတယ်။အော်ရင်လည်းလူသားမျိုးမဟုတ်ပဲနဲ့တလေးဆန်တကောင်းနဲ့တူနေတယ်ဆရာကြီး။အခုဆရာကြီးစီကိုလာတဲ့အကြောင်းရင်းကလည်းအိမ်မက်မက်လို့ပါခမ။စိတ်ခန့်ကလူဝင်စားမဟုတ်ပါဘူးကွယ်။အော်စိတ်ခန့်စိတ်ခန့်မင်းစင်ငင်းနဲ့ပြန်မတွေ့ချင်ဘူးလောက်ကွာလို့ပြောလိုက်တော့ကလင်းငယ်လေးကဖျားခါမှာမြူးတွန်းစွာနဲ့ခုံပေါက်ပြီးဆရာကြီးဦးသက်ဦးဘက်ကိုလှည့်ပြီးတော့မှခရော့သူလိုမျိုးဝစ်ဆင်းလိုက်တယ်။မခင်နေရတော့ဆရာကြီးရဲ့တမီးတို့မိသားစုကိုကူညီပါအောင်တားလေးအတွက်တမီးတို့အရန်စိုးရင်မိပါတယ်။တစုံတယောက်ကများတားလေးကိုဝင်းရပုကက်နှောက်ရက်နေတာများလားမစိုးရင်ကြပါနဲ့ဒီကလေးနဲ့ပတ်သက်ပြီးကြုံတိထားတဲ့အတိတ်ကဇလန်းလေးတွေရှိတယ်ဒါပေမဲ့ဟောရီကကိုအောင်တန်းနဲ့မခင်နေတော့ကကျုပ်ပြောတာကိုမယုံကြည်မှဆိုလို့ပြောတဲ့မပြောတဲ့ချစ်ချင်နေရသေးတယ်။တေးကြတာကတော့ကျုပ်ဟာလင်းလဲစားတော့တဲ့ဆရာမဟုတ်ဘူးဆိုတာကိုတော့ဖျားရှိမှတစ္ဆာပြုတ်ရဲတယ်။ကျုပ်လည်းကျုပ်သွေးအံ့သေးပါစေ။"အိုးဆရာကြီးရဲ့ကျမတို့မထင်ဝဲပါဘူး။အမှတ်တိုင်းပြောရရင်ဆရာကြီးရဲ့ရုပ်ပုံကိုကျမအိမ်မက်ထဲမှာမြင်မှုတယ်။""ဟင်ဟုတ်လားပြောပါအောင်ကွ"လွန်ခဲ့တဲ့3နှစ်လောက်ကအိမ်မက်ထဲမှာရွှေရောင်တောက်နေတဲ့ကြားကြီးကိုခွာစီထားတဲ့လူကြီးတယောက်အဲ့ဒီလူကြီးပြောတာကကျုပ်နာမည်ကတတ်ဦးဟောဒီကကျုပ်ရဲ့သားကိုတမီးတို့ကိုပေးပြစေတဲ့ညီတို့နဲ့တကွာတတ်တော်ကိုအကျိုးပြုမဲ့သူပါလို့ပြောတာအဲ့ဒီလူကြီးကဟောဒီကဆရာကြီးပဲအော်ဒါနဲ့ကျုပ်အိမ်ကိုကြားတော့ရောဘယ်လိုများသိခဲ့ကြတာလဲခင်ဗျအိမ်မက်ရအိမ်မက်ထဲမှာရတဲ့ကြီးတပါးကပြပြတာပါနောက်ပြီးတော့ဆရာကြီးရဲ့တမီးရဲ့ကလေးကလည်းတခါတခါရှမ်းစကားလူမျိုးတွေပြောတယ်ဆရာကြီး
把你表扬娘来，妈咪得了表扬别娃了。太阳龙呢，比如拉菲买红上中呢，可娘。嗯，好吧喂，这个呢不得得找你过来做新家吧没？给，我新家去，谁敢耶？大，没你的你也好了哟，妹妹没有来表来吧乖。是啊，这乌豆我爱了表来的看嘛了。格林眼里啊，偏上时间那边，是阿姐乌德乌也一些事哦。礼拜头被林娘抓来，生命大嘞。乌德乌，过往等你没看见的话，哪敢你来开家嘞？是阿姐乌德乌也一些嘛事耶。没在边间一些嘛了，格林眼啊，礼拜头被见你嘞。哎，那嘛了，没在边间路口了阿面嘛，在打那少女的上边路他那过面来呀嘞。没看见啊？是阿姐，阿哥少女个又过做少女啦。这些都没打了，要跟着我拉拉帮呢。没好包过，是？哪么来老危险？阿哥弟妹在边啊，上啊都你好不好啦？都你好，苏老太，可那大女大的你阿老表阿妈买过，这些要跟着没好不啦些？没好包过，要跟着没好包吗？就表妹生了了，可那你家哪趟进来包过？阿哥侬都不包到嘛吧？隔离照顾了，谁么不不包着？格里这个人谁么不不表达进来过？好开发现。第六个，这里就阿拉在前面 Facebook 到内容，七十八个人的在六个里条个，是这边晚上的弄啥的？咱来走了边边弄啥来的看嘛了，看明到家的。六个里啊，都要批表的个表表的。第六个，是还个名，叫老马偷吃批生的骗你娃的，把人名来打耶。这老马哩，这老生人后边呢，他擦掉些生老苗的皮皮来了，可咩？阿哥一旦翻了我拿汤鸡娃所谓，就是我一旦翻不来。但呢，就一旦翻我拿汤鸡来的看嘛了，得来生的可以一旦我家里下来，留眼泪下来，谁还可咩？阿哥等我下去不老有啥法子来可咩？二里一旦下这老旦嘛，大妹妹，二路一旦骗来钱嘛，这老生好不可咩？哎，六片的钱嘛，叫那些谁的个爸妈们买没了？嗯，啥表包贵？叫那哈二的钱嘛，空间谁的，够钱谁的骗来的？叫那个叫那的眼睛的个二的钱嘛，上家的，把骗了来贵，都那个钱丢了啦，都那个叫那钱没丢完哦，他们买啥龙啊？都那叫那个吵架的，另外也还没吵架的，叫那用了没水了，都那高龙来公家的。阿拉把皮露来看面，毛衣啊，谁来把你脱他那些啦？没洗吧，好些哎。大妹妹，这那弄做嘛了？每个月每日交你，阿妈对把来看面，那不这那对的呢？那都可惜的嘞。把面来过，谁看你这那那么细腻嘞？不露过，别谁看嘞？好歹别谁看细腻嘞？多啊，这那个，谁看啊？这那谁呢？实实的嘞？这老天谁看啊？家的岗位，这老汉的家位，这老是嘛？谁看心里那个对眼了？这老不要高考来没事哎？哎，那嘛了，有得有嘞。六月里考了，不要高考来看来的看嘛。六月里啊，放我这里也嘛偷大病，俺奶奶为了你嘛大要他来的。哎，那来的婶婶没等我问呢，这姑姑就讲俺来很好办了嘞。看那家嘛了，六月里啊，他那边不要高考送大病那嘛了。是啊，阿哥罗真诺骗你那个，不露东东露亚来看面。找了表看对了乖，天那表亚人咯，毛衣嘛阿桑都新女朋友嘞。他说，高面的阿桑了，没高那了看面。阿桑骗你看咯，高面的阿桑阿二路黑黑白木那乖。就听阿罗奥兰看的天就看你阿的表亚骗没。大家嘞，就是嘛天那那个表表了哇，对了么对家对不？真好，三代前的那里哦，过年别忘了，可咩？是啊呀，真好是嘛，真好陪了，是啊，都忙了，明明就拼命了吧？别忘了嘞，过年那一闹，过年了不？他说，可是啊，你也骗人些嘛？骗那没懂那没通不着别忘了，可咩？没通来看嘛嘞？那上了台通没钱家人，真好稍稍搞了问你的钱里嘛，别钱了吧？路里一台台进来帮人，我别别忘了。那送的蛋糕明天老明仔就要去买，哎，
但好把拉乖，这这样的在明年六月份拍片不来，下个月要拍片不来。你明年看到，啊，可见到我们部里那个奥兰的赛没？你六月看到带上的赛没？看见？见到啊，可拉个没？别我拉妈来乖 ，CIC 个见到拉进手的骗你的，看见？见到啊，可拉个没？哎，你请麻烦，我到我哈。我每年把他带来的口音很难用我下来的。但呢我到我来还是别谁都表来的看马了很难表达给的。哎那马了飘进去吗留给你一个你找他的。飘那米东那米图你不找我转变身来的。但呢刚来比你过口来看马稍稍高了没有带来的口音不都能混不的。我到我来比你过口你的钱吗干嘛让我飘那时候下边พยาวนายเนี่ยมีชื่อกูว่าพยาสิกูยาอีกกันลุไลเดไอ้นางมารอมีกูยืนไลเดคำมาพยาวนายต้องนายหนุ่มยืนลุยาเลยแกมองยังเขาอยากถ่ายวิดีโอกูกูเสียพูนมามาถ่ายมองยังสิกูปล่อยได้จีบีบีละโอเคจีบีบาร์บีถ้าสู้จะน้องเป็นลูกยูซายามเลยคำยาลอลอเซมารอเสียแต่ไอ้เปียวลุมยาเดือดกว่าลากันมั้งเสียสิกูลากันมั้งแต่จ้าละก็รอมาให้มาทุ่งเช้ามุ่งเส้นนี่เลยก้าวหน้ามาก้าวหน้ารอคุ้มเสียมาเปลี่ยวจิ๋มแต่จ้าละที่คุ้มรอแม่พี่นี่ละคุ้มเสียมาใจบุญเลยถ้าสุดเลยรักกันไหมขมยาน้าพี่จะนอนจ้านี่หารือเลยสิเด็กขมยาบารีจ้าละเลยท่านยังหลงเสพไปองค์ขันสุลาเวจะนอนยังเอ็มมาเทมาเลยเลยตั้งแต่ลงกูจะดูคุ้มเลยมีเนี่ยไอ้ที่มาตู่รอจริงจริงว่าเนี่ยเวทนายังเดินลุยเดียวไปรอจ้าหน้ากังเราไปรอไอ้แม่เทมันเราจะมุ่งลงมือลดที่อะไรขมยาจะนอนยาบ้ามีลงงานแล้วมือกระยาเต็มมีอย่างมั้งพอรู้เลยไม่ติดขมยาเก๋ไอ้งูตาลากแค่ว่าอารมณ์ตีอะมาบอกเดี๋ยวก็รอเสียเล็กสาวสูบีอุตส่าห์เลยตุ้ยเล็กสาวก็ปูไปเลยเด้ไอ้หน้ามาเรากำลังเปลี่ยนเลยสิคะทายังหลงเสพไปองค์ขันสุดเลยสักอะไรอยู่อุตส่าห์เดี๋ยวยุ่งส่วนนี้เลยปารอเลยดีลุงเนี่ยเชิงสุดท้ายในนิวยอร์กได้ขมาเราเกาหลีเดียวได้ยาวลากเลยเกาหลีเนี่ยไม่ก็มองวิญญาณลูกขบีสาธิยาเราก็ชิมไปในมุกของมีอาพี่เด้อุตส่าห์เลยเจ้าหนุ่มอ่ะเกาหลีอ่ะชอบมาเปล่าเลยสักหน่อยฮะชอบมาทำสักพี่เด้อส่วนเราตียาได้หน้ามาเราพอทำเจ้ามุกได้ตัวเด็กเป็นมาเลยพี่ตัวชอบมาเลยมันน่าเอวคอยอยู่ท่าไรเด้อแต่เนี่ยเสียจีอุตส่าห์อุนันมันน่าเอวเลยวิญญาณลูกของวิญญาณปุกันนี่แหละตัวไปดูพี่มันเลยสูบแล้วมาคอยไล่จ้าวเราเลยเฮ้ส่วนยี่มูลาเปลี่ยนรูปเปล่าเด็กขมาเราแต่เลือดเสด็จเขาให้เขาแต่งก็จ้าเลยอะไรแต่เนี่ยบางวิญญาณลิงอ่ะแม่พี่เปล่ามาลีบไปทำอะไรเด็กขมาตัวเองสบายเนี่ยก้องบอกมาแบบบีบวิญญาณก็ทำมีเนี่ยมองจูบเปล่ามาเป็นใจกันเลยเทียบยาเลยไอ้นางมาเราอยู่ที่คนไล่เด็กเชนทุกนั่งก็อยากตัวเด็กขมาเราแม่เนี่ยอีเลยดีโลเจนน่าเลยส่วนยี่วิญญาณก็แต่ข้ามาเป็นเมียมูราจังเจ้าเลยไม่ยอมมาเสียจิตอุตส่าห์อยู่อันนั้นก็เสกตัวเลยตมีไม่เจ้าเนี่ยเสียรัวมูราเปลี่ยนขาลงตัวมูราเปลี่ยนยาละตัวจ้าสุรเจ้ามูราเปลี่ยนยาละพอแต่เนี่ยให้ส่วนยิงสีหลุดไปเลยได้ขมาเนาะมองวิญญาณลิงของวิญญาณปุกันนี่แหละส่วนเลยเราไม่อยากเป็นยิงตัวเลยไอ้หน้ามาเราเสียจิตอุตส่าห์ว่าตัวไม่มีจริงเนี่ยอยากได้คนไม่ยากเลยปะเราเลยอุตส่าห์ว่าเฮ้เจ้าแม่ตั้งวิวโลเปล่าไรดอกมองงูยาลิงกับแม่พี่ยาเลยตาเนี่ยแต่เนี่ยจะโดนด่ายันดูเลยไม่เข้าใจไปมั้งดาวตีต้องหาตั้งวิวโลเปล่าไรดอกมองงูยาลิงกันเลยต้องเข้าหลักตั้งวิวยาเลยตีไปมาสกัดเปลี่ยนเปล่าไหนล่ะเปล่าไหนตั้งวิวโลเปล่าไรดอกมองงูยาลิงกันเลยเปลี่ยนไม่ต้องมาตั้งทับวิวยาเลยตาเนี่ยตีหาตาดูคู่กูหาล่ะงั้นว่าตู่ดูบ้ากูที่ขั้นในหนังซาเต็มแล้วมาเราได้ดูเดี๋ยวมาเข้าใจว่ะมึงถ้าจะเอามางูเปียบยาวะจะนอนตีว่ะเลยจะนอนแล้วกูกูยิงสูบีสกัดตัวเดียวเนี่ยยัดตัวได้ขมาร์ร์เสียจีอุตเอาเลยเฮ้ที่จะมาเดียวช่วงนั้นขันเดียวว่ากันลูกกินเสือลูกเปียวไรต่อเจสุจีลาว่ะเลยจะนอนตัวกูเสกันสวยจ้าว่ะกูจะนอนวันพรุ่งนี้ละกันจะนอนยี่สิบเอ็ดวันจ้าว่ะจะนอนรู้ว่ากูเสียจีอาได้สองจ้าเลยว่ะจะนอนรู้ก่อนเอาแล้ววิชาจีเจ้าก้าจะนอนรู้เห็นเดินในคู่กับช่องหนังไปหรอใจเอาเดียวเทมาแท้ตึงซีนท่าว่าเลย
这老路也讲我表表吧没？干嘛呗？咱说来表表比吧哦。第六啊，张妹没有那点啊，路都小半年的好多人的年啊，要这边那边去你的来我学几年哈？这老路了也你也嘛呗？啊，过去嘛了，古巴本地嘛呗？第六啊，好冷的，你帮着躺着那个爱你呀嘛？得看几眼，得看嘛几眼？大路来得看哩，阿个地方哎。这样的呢就能够你给家吧嘞。都说了算阿姨妈家呗老给别人的过来了来杀给家嘞。就能够你姑娘来得给家是对吧就能够需要阿姓姓的谁看你别读好了我要阿姓姓的谁应了可吧嘞。就能够得看见啊都也算的姑娘来得看吧了那家里别多家嘞。得看见呢得看妈家啊都办事呢必须的哦。我对看嘛，他那都看嘛，他他呗。那不能我们阿瑞米亚那啥偏心在路了么？这老罗那家那看我伤害呢？阿里爷那瑞亚今年个跑到奶奶家来，同样被对嘞。都罗阿罗，这老罗二姑娘呢？他肯定阿家的爸爸呗。他肯定呢，他肯定马吉罗阿罗，他妈他瑞生了阿托呗，并怕我们要多家嘞。咦，阿家的爸好了？今天没叫你来的了呗？阿嘎的吧，阿嘎的吧，阿哥不要你来谁看？他看了阿嘎的吧，说了个，下去五到五吧呗。他看了个咩？这老路老妙趣味，这老路我过年呢，他看见了他一开了人家的个都跑呗，阿娘就过楼上家养嘞。嗯，阿我在楼下等你嘛呗啦，就挨妈妈铺嘞。阿库斯看表兰的带上进来到，就喊阿嘎的爸呗，好吧嘞。但呢，别妈多阿妈来姑些几嘛啦。人那人现在你阿过了，真那么表表现了，人都信你爸嘞。阿里人都要比个六根妈呗，当我送你们皮套嘛皮包嘞。但呢，是让我实表表话我先看。真那了我好人阿路呗，大路靠我拉得开嘞。哎呀乖这老罗你姑娘个爱人人拿带过上上年龙哥的那爹老要我了等他告诉的奥兰斯爹个阿蛋阿在老多学名都啊奥兰米托奥拿来的爱人娘个都啊三人那坚强部队拉要开了那位都龙龙部队高门娘个都也变成面龙的进来太看完了估计这个我们来的爱人估计啊来金马西亚呗这老罗困难太难，要这边人那边也熬起马西的，太阳能估计也撇把嘞。在那个哈，古来我为买老马了，古对俺的米龙机的出来呗，古来俺的为了嘛随便的打开来个嘞。哼，俺老米龙昂那的路底下个，米龙来为了搞了表包瓜。在那个哈二楼表为了，米龙机那个 AC 上的撇下来个的钱，米龙来为家嘞。古人嘛，冷啊冷啊的，冷在那边买。等他家家老外人来打呢，阿公表公打嘞。阿里车嘛买古巴话嘛，谁看呢？谁看路那张那刚要拉开嘞？第六呢，阿丹贝贝很好来台看嘛咯。等他家家阿那古来这边，搞计算来不用来的。哈，带上呢那张那刚嘛拉挂，没那算老呢这么难哩。哎，阿赵伟喜，俺俩阿在表路里打呢。给，好哩嘛！今天那刚落表来点看嘛了，等那家也皮包回去嘛。现在你那刚包拉皮了，谁家那没家过打开家玩了嘞？等那家刚落过来，我十来表嘛不要断嘞。但嘞，谁看那生意路哈？那家里皮点多少？等那家潘生产嘞，现在那刚在阿算大老板，看那家嘛了，现在那刚刚对送表给断嘞。大哥，等那家家对面没？可是我们三百口转的你阿妈这么努力，他们都要表白给三六个姐姐三月来的。谁看那声音阿嘞？二零年阿刚来不了嘛？阿对我们要不这么算大了哦。他呢，可比我变来不了嘛，脱开大嘞。等那嘎嘎了，阿对他我来的，你在阿也变苗大来看嘛了？等那嘎过来阿那边，明天你奶奶谁问出了个新的要塞表了？阿有第二个表来的，阿伊那嘛了阿有个。米泡比欧开了马焦的有点个压来的，艾里有个加油掉撇皮，原个来滴滴的都撇皮了，
了得塞大大老百姓的。要过来狗把我妈狗对我来你的恩泰来查查来的。阿妈那个老对那嘎嘎狗把我妈是你的谁看那谁你弄也吃呀我妈加油给我对他来捡皮把的。看他讲话了加油给你弄嘛谁看那谁你弄你那卫生也玩了的。对那嘎嘎了狗对我来查了呗。嘿搞呢没了我阿爸没过。给没了少女的人那边虽然阿哥阿伯到了表来的看嘛了。家里的我龙王那么看的了来来我别人三米了嘛很好人生的家人。爱你看嘛对那嘎嘎一天个谁梦人我逃避那家里的我谁梦人的梦对来的。家里的人没家跟前女妈妈一表到话了的。爱你看嘛对那嘎嘎谁看那新闻的人未免的就给弄有必要都盼生他的家有个礼拜嘛高中有人给他来把了的。对那嘎嘎那家那个我恩惠差别都提前的压力给我们弄来明年来的。那家那个我来批了批的大妹妹都落进了批我们要。那家那个我带一男娃爱的人那里过压力没跑不住了我都提来的。但是人那边是那个压有钱的那家那个边那这个对嘛到我说你先把西门娘的定别找过来都拿来来的。人那边是有点西门娘过来等他开一年算来没定哪么爱了没定哪样嘞谁看那声音路也一些都看你啊谁们上要开家啊嘞大妹妹等他搞了人不晓得呢谁看那声音路那家那搞人哪个家有个人把他抽他呗都也能谁个娃太对他给的。爱了抽他来讲等他搞三拿起来打呢那家那搞啊等他搞谁个要来呀来去呗。第六呢三年老家来看嘛了在那个还在超市拉过要拉开边，阿里多对嘛嘞？人那几十六个人来不转，林苗总呢在那个就在江西边买，请你们撇开的。把账来收了，阿里人那如果都跑我们家来，你还过让在那个阿家面阿没样？那家那刚刚来阿弟他开门，老我们表哦。那家那刚表开那嘛，那第二路内的那家不老嘛跑偷路面哦。在那个个啥了？人那里个路径个嘞，阿苦罗对那个路径那个，人那么好多呗。对呀，你阿有点嘛了，睡不着班呢，没不着班都过面来呀嘞。都这个路径那个嘞，人那不是人呢，都是你嘞，睡不着班呢，没不着班都来撇的。对呀，大院的前头呢，人那不是人家个那么东南的人好多哦。他家没了，哎，不着班那苦点嘛嘞。所以他们在楼给店家要的呢他要把店家要的给他的人在他的家里来抵押的。把人一他的书来过了你那算不行吗苏总啊了哎你要的便宜啊嘛是的书来过没抵押姐妹。这样吧了那家那口的跟着我来叫铁来给我了的。哎呀了牛羊我生他的啊他可能是文件老师的一些对的吧哈。那家那口是的都有几对我抵押奥托部队要来给的。哎你不过去也能没搞到我的妈在第一路口的。对啊对啊他妈他的姑娘进来的看嘛了啊从哪看你呀的那家那看我们来呀的。大都对那个路口的奥兰西亚今年的话对啊算我妈对面给我了的。但是对那个也算了对啊算我了真的有路老师的面路看没没来的。大家摸了也对啊对那个是你的大妈们的呗。哎那个趁三兰当妈对您都骂了嘞。那是骂了都要怎么他算哈对那个也算的咱都一路老天的对了。都要算的过面对比卡嘛而你那家那个我该的那边撇讲也对这样刚上对他来讲我了。三兰那个他都不知道嘛漏开的。但是过来的人对他卡嘛了也对这他妈对你哈过样票真的在差三年过下呗太阳能够抓到我了嘞。嘿狗屁啊不都来过咦我狗羊票打了我对那个对你朋友了如果我们要不要那样你来过表人我表露好了对大屁没但是后边等啊就对找你们了把他手打了这个老大们几万的人谁可以他妈不你们也对劲够了够够了吧就给啥够让我们想呢没好路啊了这个什么时候呢
ရသက်ဖြစ်လဲကြောက်ကတတ်မှာပဲတကားမှာလူတယောက်ကိုတတ်နိုင်တဲ့အစမ်းနဲ့ရှိတာကြောက်သိပါတယ်ဒါပေမဲ့တကားကဒီအတက်တွေကိုတတ်ပြီမဲ့လူမတတ်ခဲ့ဘူးပါဘူးကြောက်သိတယ်ကြောက်ကိုလည်းတကားမတတ်နိုင်ပါဘူးကြောက်ကပြောစရာရှိလို့လာခဲ့တာပါဟာကိုကိုကိုအထင်ကြီးလားကြီးလားကိုင်းဘာပြောချင်တာတော့တကားစီကကြောက်အလူခံစရာလည်းရှိလို့ပါဘာလဲနှကြားနှကောင်လားတကားကသိသားပဲဟုတ်ပါတယ်သူတို့ရဲ့အသက်ကိုကြောက်အလူခံရစင်ကြောက်ကသူတို့ကိုမတတ်ပါဘူးဗျသူတို့ကိုတတ်လိုက်ရင်ကြောက်လောက်မိုက်တာရှိပါမလားသူတို့ကိုတတ်လိုက်ရင်ကြောက်လို့ချင်တာဘလို့လို့ရတော့မှာလဲတကားလို့ချင်တဲ့အရာနဲ့အလားတူပဲအကျိုးရှိတဲ့နည်းတွေကိုတော့ကြောက်ပေးနိုင်ပါတယ်ကြောက်ကိုနှစ်ကြားနှစ်ခေါင်ရဲ့အသက်နဲ့ခန္ဓာလှုပ်ရင်ပြော့ပြမယ်ဒီမှာရသေးစုပ်လာရလမ်းကောင်ပဲပြန်မြန်းပြီတော့ကိုစွရင်ကိုပါတာကိုယူကျုပ်ကတော့ရှစ်ပြေးအေးတရားလာဟောင်းနေနဲ့ကောင်းပြီလေကျုပ်တို့လိုပုံကူမျိုးဆိုတာကလည်းအခွင့်ရပြီမှလုံးလုံးပို့ကောင်းတာဩတကားကကိုစွရှင်ကိုပါတာယူလို့အခွင့်ပေးပြီဆိုတော့ကျုပ်လို့ရမယ့်အပိုင်းကျုပ်လို့ခွင့်ပို့ရှိသွားရင်ကဲစိတ်ခန်းစင်ကြီးလက်ခဲ့ပြီးတော့လို့ပြောလိုက်တဲ့အခါမှာတော့တင်နကဘေးမှာရှိနေတဲ့တိုက်စားနှစ်ကြားနှစ်ကောင်ဟာလေးရက်လှည့်ညက်ချင်းလို့ထပြီးတော့မှလိုက်သွားတယ်တင်နကလည်းချက်ချင်းပဲလက်ကိုဖြတ်လိုက်တဲ့အခါမှာတော့အရာတစ်ခုကသူ့ရဲ့လက်ဝါးပြင်မှာပေါ်လာခဲ့တယ်။ပေါ်ပေါ်လာခြင်းပဲကြားနှက်ခွန်စီကိုပြစ်လိုက်တဲ့အခါမှာတော့အဲ့ဒီအရာကဝါးနဲ့ပြုတ်လုထားတဲ့ပေါင်များလေးတစ်ချောင်းဖြစ်နေတယ်။အဲ့ဒီချိန်စင်ငင်းငွေကြကချစ်တဲ့နောက်ကျသွားတာကြောင့်စင်ငင်းရဲ့ရာဘက်မျက်လုံးကိုပေါင်များကစိုက်ဝင်သွားတော့တယ်။အဖြစ်ပြက်ကမျက်စလုံးတော့ရေသေးကြီးဓမ္မသိတိမတားမြင်နိုင်ခင်ဘူး။ဒါပေမဲ့အနားရောက်လာတဲ့နှကြားနှက်ကောင်ကိုသင်ငန်းနဲ့ကပဲထွေးပိုက်ပြီးတော့မှသူနဲ့ထိုင်ရတောင်းကိုပြန်လည်ကြွားချလာခဲ့တယ်။တင်ငန်းနဲ့ကလိုက်တာကြောင့်လည်းနှကြားနှက်ကောင်ကိုတင်နှက်ကမမြင်ရတော့ဘူး။ဒါနဲ့နှကြားနှက်ကောင်လည်းတင်နှက်ရဲ့လက်တွင်းကနေလွတ်မြောက်ခဲ့ရပါတော့တယ်။ဒါပေမဲ့စိတ်ခန်းနဲ့စင်ငင်းကရတိကြီးရဲ့လက်ခံနဲ့လွတ်ပေမဲ့ထိုင်ရောင်းလုံးကူကြီးစုကိုပြန်ပြီးတော့မှပြေးလာခဲ့တယ်။ဘာဖြစ်လို့လဲဆိုတော့တင်နှက်ကဟာနှကြားနှက်ကောင်ကိုနှံသွင်းထားတာကြောင့်ကြားရုပ်ကိုအတုံးချပြီးတော့မှပြန်ပြီးတော့မှခုံနေတယ်။ဒါကြောင့်လည်းရတီကြီးဟာသူနေထိုင်ရာတောင်ပတ်ချလေကိုဇန်တကူးနဲ့ဝဲပြဲပြီးစီချလိုက်တော့မှပဲနှကြားနှက်ကောင်လည်းပုံမှန်ပြန်ဖြတ်သွားတယ်။စင်ငင်းရဲ့ရာဘက်မျက်လုံးကိုရတီကြီးကကုသပေးပေမဲ့လည်းမျက်လုံးကတော့အကောင်းပရိမဖြစ်လာပဲနဲ့ခရီးကြီးပဲမြင်ရပါတော့တယ်။ဒါနဲ့နှကြားနှက်ကောင်ဟာရတီကြီးဓမ္မသိတိရဲ့အရေးအောက်မှာပဲနေထိုင်လာရင်နဲ့တင်နကဆိုတဲ့အောက်လန်းဆရာကြီးလည်းအဲ့ဒီထိုင်ရောင်းလောက်ကူမှပဲကွယ်လွန်သွားပါတော့တယ်။ရသေးကြီးဓမ္မသိတိကတော့တိတ်မကြခင်ကာလအတွင်းမှာပဲစိတ်ခန်းနဲ့စင်ငင်းတို့နှစ်ချားညီနောင်ကိုစေးတွေထိုက်ကြည့်ပြီးတော့သူတို့ရဲ့မူလနေရာထိုင်ရောင်းလုံကိုပို့ဆောင်ပြီးတော့ပျောက်ချင်းမလောက်ပျောက်သွားပါတော့တယ်ဒီလိုနဲ့စိတ်ခန်းနဲ့စင်ငင်းတိုက်ဆောင်ညီနောင်တို့ဟာထိုင်ရောင်းလုံကူကြီးမှာပဲဆက်လက်နေထိုင်လာခဲ့ပါတော့တယ်တရက်မှာတော့စိတ်ခန်းကစင်ငင်းကိုလူပြည့်ကိုသွားမယ့်အကြောင်းအကဒီဘသခင်လေးဟာပညာစခန်းပွင့်နေပြီဆိုတော့မှစိတ်ခန်းကပြောတယ်ဒါနဲ့ကချင်ပြည်နယ်မိုးကားမြို့ထဲမှာလဲမောင်ငွေအောင်လင်းဆိုတဲ့ယောက်ျားလေးတရားဖွားမြင်လာခဲ့ပါတော့တယ်။အဲ့ဒီကလေးမွေးတဲ့နေ့ကစပြီးတော့ကြားတကောင်လုံးမှတ်ဖိပြီးလေးဘက်ထောက်သွားတဲ့အရွယ်ကစပြီးတော့မှလေးဘက်ထောက်ပြီးတော့မှလှင်မြောက်ဆော့ပြေးနိုင်တယ်။နောက်ပြီးခုံပေါက်ပြေးလာဆော့ကစားတတ်တဲ့ဆယ်နှစ်သားအွယ်ရောက်တဲ့ခါမှာတော့ခုံလိုက်ရင်ဆယ်ပြေးလောက်မြင့်ပြီးထူးခြားချက်ကတော့အဲ့ဒီကလေးရဲ့ကြောပြင်းမှာခရီးအကြောင်းတွေကိုတစ်ခါတလေမြင်ရတယ်။ဆရာကြီးဦးတက်ဟုန်နဲ့တပည့်မမနက်အေးလို့လဲမောင်ငွေအောင်လင်းကိုဝင်ပူးနေတဲ့စိတ်ခဲရဲ့ပြောကြားချက်တွေကိုနားထောင်ပြီးတဲ့နောက်မှာတော့ရန်နာပစ္စည်းတွေနဲ့ရှေးပရပိုက်မင်းပရပိုက်တွေရဲ့တည်နေရာကိုမင်းမြင်လိုက်ပါတော့တယ်အဲ့ဒီခါမှာစိတ်ခန်းကအခုချိန်တော့သူမပြောနိုင်တဲ့ကိုခွင်လွန်စေချင်ကြအောင်အောင်လင်းဆရာကြီးတင်နကဟာသူတည်သွားပေမဲ့အောင်လင်းဝန်ဆောင်ကြီးဖြစ်နေကြအောင်အခုပြောလိုက်ရင်လဲတင်နကတည်သွားပြီးတော့ရသားမှဖြစ်ကြအောင်အခုချက်ချင်းပဲသူတို့ကိုချုံနောက်ထားခဲ့တဲ့အောင်လန်းဆရာကြီးကိုခေါ်ပြီးတော့သူမသိခင်ကကြားရုပ်ကိုဖြတ်စီပြီးအမုံချက်ပြီးတော့သူမျိုးချခဲ့ကြောင်းဒါကြောင့်မို့လို့အောင်လန်းကမာစီတီတွေကိုပြန်လည်ထုတ်ယူပေးဖို့အတွက်တောင်းပန်လာတော့တယ်။အဲဒီလိုလုံးမှတင်နကားကဆက်ပြီးတော့မှမနှောက်ရှန်တော့မှဖြစ်ကြောင်းပြီးတော့ရွှေပရပိုက်ငွေပရပိုက်ထဲမှာပါတဲ့ပညာရက်တွေဟာသခင်လေးအကဒီပါနဲ့တတ္တဝရတဲ့အကျိုးတော်တာဖြစ်ကြောင်းပြောပြခဲ့ပါတော့တယ်။ပရိသတ်များရှင့်တိုက်ဆောင်နေကြဇလန်းလေးရဲ့အပိုက်တစ်ကတော့ဒီလောက်ပါပဲနော်အပိုက်နဲ့မှာတော့ဦးတက်ဦးနဲ့အောင်လန်းဆရာတင်တဲ့ကားတော့
不露些面带开家我们来做老公，不然在家上面阿被男生被家玩好心，男生阿被给家里不然在面阿了我，接受突破这些的咯，啥意思啊？说明我来接受突破这些罢了些。第三类我等下别给多了，这嘛的姑妹妹批罢了，不然在面阿了，刚刚见表现今天各位，身头了摆上来家玩这些。